ဆန္ဒရှင်သူများအားလုံးပဲမင်္ဂလာပါရှင်မေတ္တာဆူချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆရာငင်းကျော်ရေးသားတဲ့အမားပြစင်ချက်ဆိုတဲ့ဝတ္ထုလက်လေးတစ်ပုဒ်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ဒီဝတ္ထုတို့လေးကိုမမဖျောင်းဝမ်းပွင့်တပွင့်နဲ့ဝတ္ထုလက်များစာအုပ်ကနေရွေးချယ်ပြီးတော့ဖတ်ပြပေးထားတာပဲဖြစ်ပါတယ်ဒီဝတ္ထုလေးကိုကျွန်မမေတ္တာဆူကနေစတင်ပြီးတော့ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်အမားပြစင်ချက်အပိုင်းတဲ့ဆိုအောင်နဲ့တတတော်နှစ်ယောက်ကိုလမ်းကြည့်ရင်ဇော်မင်းကကျွန်တော်ကိုပြောသည်အသက်တသက်နဲ့နှစ်ဘဝပြောင်းသွားသလိုပဲနော်ကျွန်တော်ခေါင်းငိန်သည်ဇော်မင်းတင်စားချက်စကားကိုမာလေးကမနေ့တော့ဆိုအောင်နဲ့ဒီနေ့ဆိုအောင်တိတ်ကိုကြွားချသွားတာပဲမနေ့ကရွှေရွှေကိုလွမ်းနေစိမ့်နဲ့ဘဝပြတ်ပြီလို့တော့ဆိုရင်နေရတာရွှေရွှေကိုသူကချစ်တာမဟုတ်ဘူးမာလေးဆွဲလန်းတာရွှေရွှေကလည်းသူ့ကိုချစ်တာမဟုတ်ဘူးတာယာတာအခုမှသူကလည်းတသက်ကိုချစ်တာတသက်ကလည်းသူ့ကိုချစ်တာတခုရှိတယ်တသက်ကိုတော့ငါမယုံကြည်ဘူးချာပုံရပင်ကြီးအာမထိုင်စကားပြောနေကြတော့တသက်တို့ထံသို့မာလေးရတစ်ချက်လှမ်းကြည့်လိုက်ပြီးဘာအောင်မယုံတာလဲရှိစားရှိဘူးတာလဲပါမယ်ဟာစွမ်းငါလည်းတကြီးစားပြက်ပဲလေဘာဆိုင်လဲမာလေးရစကားဖြတ်သည်ကျွန်တော်ကခေါင်းခါသည်ဒီတစ်ချက်တည်းမဟုတ်ဘူးကြံတဲ့တစ်ချက်ကတော့တသက်ကတိတ်လာတယ်ကလန်းကျင်တဲ့သူကလည်းများတယ်စိုးအောင်ထက်ကို၄-၅နှစ်ငယ်တယ်ငါစိတ်ထဲမှာတော့မယုံတလို့လို့ဖြစ်နေတယ်အဲ့ဒါပါဇော်မင်းကငွေတောင်စေးဘောလေးကိုတရှိုက်ရှိုက်လိုက်ပြီးဒီလိုဖြစ်နေမယ်စိုးအောင်ကတကြင်ဆွပြစ်ခံရတာကိုမင်းကတွေးခဲ့ရတယ်ရွှေရွှေနဲ့ပတ်သက်ပြီးအလူးလိမ့်ခံစားထားရတော့အခုတခါမှဒီကောင်ဒီလိုများဖြစ်မလားလို့မင်းစိုးရင်နေတာလည်းပါလိမ့်မယ်ဖြစ်နိုင်ပါတယ်ဟုကျွန်တော်ကပြောသည်မာလေးကနှစ်ဖူးတစ်ချက်တွန်သည်နိုင်လုံကျိုးကလထိုင်နောက်မိပေါ်မှာကြောက်ကတ်သည်တခုပြောတော့မိအမူအရာကိုမြင်ရသည်ခဏအကြာမှာတတကအတီကျွမ်းများတယ်လူဝင်ဆိုင်တယ်အားလုံးခေခေမင်းမင်းရင်းနီးနီးဆက်ဆံတယ်ရုံးမြင့်တန်ကြားတခြင်းဆိုတော့ပို့ပြီးတော့လူသိများတယ်ဒေါင်နေကစိုးရင်တာလည်းဖြစ်မှာပါကျွန်တော်တွေးကြည့်သည်အချက်တစ်ချက်အနေနဲ့ပါမိဖြစ်ကြောင်းကျွန်တော်ကပြောလိုက်သည်ပြောရင်းနဲ့စဉ်းစားမိသည်စိုးအောင်တို့ကျွန်တော်ကသာစိုးရိမ်မကင်ဖြစ်နေသည်စိုးအောင်ကမူအားလုံးကိုမိရော့နေပုံရသည်တတ်တန်နဲ့ပြောချင်နေသည့်စကားတွေကတန်တရာတတ်တန်ဆယ်ပြန်မကရှိနေပုံနဲ့ရသည်တတ်တတ်စီဟာငါဂရိတခုံတော့တောင်းမယ်လို့စိတ်ကူးတယ်ဘာဂရိလဲအခုတော့မပြောသေးပါဘူးသိရကြွမ်းရတာလဲတစ်လားနှစ်လားဆိုတော့တင်းတနည်းလည်းမရှိလာသေးဘူးတခြားမဟုတ်ပါဘူးစိုးအောင်ကိုဒုက္ခမပေးပါနဲ့လို့ပြောမှာစိုးအောင်ကိုစိုးပြစ်မသွားပါဘူးဆိုတဲ့ကတိမာလေးရပြောသည်စော်မြင့်ရရှဲသည်ရှဲတန်နေသားမှမာလေးကချင်ဟရအနေကတိတ်ကိုစိုးရင်ကြည့်ရပဲပြောင်းပြန်သည်စိုးအောင်ကမိန်ကလေးကြနေရပဲနာအံ့လားစူပြောဖက်ရောနင့်နာတယ်လို့ငါကတော့ယူဆတာပဲမာလေးရရှဲသည်ထိုခိုက်မာလေးတို့အင်ကအလौသမအမျိုးသမီးလေးတူကအေးပလင်းနေကိုလာဖို့ပေးသည်စော်မြင့်ကစပွဲပေါ်သို့ကူတဲပေးသည်မာလေးကတတ်တတ်ရေဟုလှမ်းခေါ်သည်စော်မြင့်ကအေးတောက်ရအောင်ဟု၍အဲဝစ်စကားကိုဝင်ပြောသည်စိုးအောင်ကလာမယ်လာမယ်စကားမပြတ်သေးလို့ဟုပြောသည်တတ်တတ်ကမမလေးလာမယ်နော်လှမ်းပြောသည်ခဏကြာမှကျွန်တော်လှမ်းခေါ်သည်ပူကုန်မယ်လာတော့ပြီးတော့မှာပဲမာရသွန်စကားဝိုင်းကိုပြန်ဆချင်းစကြကျွန်တော်ကနောက်ပြောပြောလိုက်သည်ထိုအခါမှသူတို့နှစ်ယောက်လာကြသည်စကားပြောပြန်မှာဘသူကပထမပြင်းနေလဲစော်မြင့်ရမေးသည်တသက်ကပြုံးသည်ဖြူခွေးနှူးနေသောမျက်နှာသည်ရှင်ပြလျက်ရှိသည်စိုးအောင်ကခုနေတော့တေးကြနေတယ်တေးကြရဲ့လက်ကင်မွားနေတော့လက်ခုံနဲ့တုပ်တဲ့အချင်းဆိုရင်ငါတိတ်မုံတာမာလေးကရှွနှောင်းနှောင်းနဲ့ပြောသည်စိုးအောင်ကရှဲသည်မမလေးကကျွန်တော်ကိုဟားတယ်ပေါ့မဟားပါဘူးတော့တာပါစော်မြင့်ကပြောသည်ခမရတော့ဟားချင်တော့ချင်အောင်ကိုတသက်ကိုကျွန်တော်ကချစ်နေတယ်လို့အဓိပ္ပာယ်ရတဲ့အတွက်ဂုဏ်ယူပါတယ်ခမရအပိုင်နဲ့ရွှေရွှေကငါမမြင်ဘူးသူကမြင်ပြီလာနှုတ်ဆက်တာသူ့မျိုးသားနဲ့တောင်မိတ်ဆက်ပေးသေးတယ်မေးပါတယ်အားလုံးကိုသူကစိုးအောင်ရည်သားရှိနေတဲ့ကြောင်းအောင်လည်းသိတယ်သူသိရအံ့ရောသူ့ရဲ့အလဲလာဖို့လည်းမှားတယ်မာလေးကပြောသည်ကျွန်တော်အားလုံးကိုပြန်လဲရင်မြင်အောင်မိသည်
学学的说完我一张的送的亚麻皮啊。这个年龄啊骗得给都比多的。学学有的那路是收家的。说完看上阿拉后面的嘞学学有多大皮啊的嘞。不亚米的嘛说完比亚也别亚比回忆这那路啊找家给的。这那路欧苏的嘛说完啊大安黑手。说完米大叔的吧看明你家的这那路阿婆表姐说的皮奶奶的。那对漂亮家的嘞说完嘛得大亚没亚。什么都要小看牛满地道嘞这那路阿郎就在顾大家的。三位皮干的嘛没手里没手模糊把他们好像比亚一直搞出的。万一顾被家的。这拉拉路嘛学学有哪几只搞出的。阿德西亚和这那路阿地家的。说完请你刚来的。昂子你出来看嘛马对半年的困惑说完嘛下的。张婆娘看嘛米雪啊脑一张的表你妈为何也说完啊这空表的。大伯和大多是家伙看路说明啊顾表为的。而且说了这人呢嘛没在那把部和表到度过。多米修来看嘛可能表啊被你供暖了呗。那这么来咋样阿龙为别抱了咋的。而且阿他到虽然说比为啥地了呗。而且说了地路呗。没顾你看啥你啊这个多加老水得大多嘛吧。不话说了个表来人呢比你了呗。我如果说路出来哟而且说了个哟。带我们有路一张不差了呗说啊。说明啊爸妈们表表意大你的。而且你咋的嘛不话说了表来多嘛呗胡爷。玛利亚阿比斯高说的。马对边三位的皮皮这边老家嘛。说完啊表姐是的胡爷只能路说的。说明啊。电视表是哪些没表表姐嘛哪妈妈三老嘞。表对姐嘛这哭了三年的。大大的尺度偏窄为许多的人呢，十三只在了么些。但也好有回答的，另外那他们呢，存在你也迷糊也，只能如往蛮啥个的。大大的人我刚到诈骗那咋个呀的？说俺以为的那个，同样两面转呢，别个那转新来的迷糊没听呢。大大我们对呀迷个呗，只能如阿龙啊打入国家的。哥帮着第二个，谁抢那谁难到，算啥西都会启蒙家的。把他们从手里给了你个，在那路阿龙得大哥，前面一年转的表叔十三家的，得大爷刘母十三爷比伢三里面的，阿龙的专门转面十三的，出大道里有来的，都那是卡瑞家，忙着买泥马的得给都，开开门门门撇大来的，在那坡啊都工地的户爷苏王阿表的，快乐吉平难道都户爷得大哥高连的户爷阿龙啊拿来家的。都妈都龙好帮你玛丽耶。玛丽亚表弟。好给地瓦的妈妈。大大嘎表弟。真好路几年玩大亚的。大大一波的都那干路虎多子嘎咕那你咋嘛说王啊表弟。不话这主意不为了上那哪里不困大了不。说明啊哪个那三年子嘎咕表弟。都啊高兴你。这是跑到开车压的路内呀不然送压了哈你要说到过高母呗。过境杀他比他撇大哥。真的是高哥好歹和杜阿表弟。这个姑妈呗真的对呀都来真的路呗。玩到阿亚的手里的。阿爸你懂。得到个表弟把那盘里面面的心里的真的过。大大哥告诉俺我，不然嘛，咱们快到瓦布路格里贝亚马拉。在那表阿康人呢，把路挨个有到那来过去哈。大大哥都带起大家哟，都咱快到耶，都阿对阿他哥看啥样嘛家哟。大大哥走路路呢，没关系就那家哟。说明阿你那么大的，卡乱乱的你的，来拍一张，挨个挨个到底。说俺在那有记的。大大哥今年那面龙草皮在那好几个。大大哥过去还弄没用着啦。小马嘞在那皮皮嘛说明啊。这样啊大大哥没用了可以找你那么好吧。说完我大大得啥西马我地家娃嘞。他们先一下我找他去呢。我如果想要玩哪里呀吧。谢谢表演说完我带过刚刚呢。多啊多年后真的面露给亚了
tua pia mia gebu. Aku tumu miolena reu shani lo, narua tibi ginunida. So mi bibi do shimia jaga tiaudi. Tataka nale do gang yego nedi. Tataka dui nedi, kana jama. Tu tata peroma quemdoabu. Along goody be bade. So mia swamp call piacane bodi, janoga wana ayane bioni. Dime, nyunga, nama yellow the botara. So on with the same loo. Nia do this up how do I anima, nigunga, light up be that mat. Janoi bio hands on she daddy. So on ye dandy, she you say either who tiadi. A binely. Tadaka chojango, saku quavi gan hadi. Conley who so on up yodi. Tadaka jano, shabioni jidi, janoga. Sagli basago, a sakondo, conley bata daye. Shemni bane. Sagalempi sedio dido, so on in my little wash daddy. So on up, why I need is a bay on daye. Piu sajo chitu dia, jano yar habi en ama. Batu, batiama le gujiha. Malia tamibu, puye. Batu, oma bamamatimani. Nani lonova. Asha movie janeloda, loga jima shiaba. Asha movie janeloda, loga mave shibare. A chim movie, a shekonae, a nakonae. Namaka nao shangara, didia we dribuare kamya. Tano a shabby beauty. Tataka at that trubby shady. Chocho soa a conaidi. Misha shu drimiaula. Tano midi. Pinojo pointed a brabanigo, do a lanzi. Dono yasate mute me wegoji ha. Tanop yo midi, do a say biodi. A conja me sinsati, a dom, matea rabia. Tano aro gusa layara. Peroma a comati, a calam of yo. Desire man now is at hari. Tano dido, a big at tano si mave. Tano ato, gimasai lure. Tano kansage arago, do see you sasses amagao shimigera. A kumave nanayare. Shasia jibia. Logama tua mamatine, chetusura miana nobu. Machina nobu, tano attingera woo. Saga soma suang a sherry. Kunishuga, missi upiana mesuino. Tano amigo, gangapio a pibidi. Tuna. Tatane shimitin aro, hotelu tingera wo gojiha. Nashiziali shiaro, shishuia ziwave. Tatakama shui is silly. A chesura, gumave tano a tiara, tuya. Chetu wasura, sechanazia to ke gama lalu. A gujamave tano zoyara. Shishita jage meirigo, mea namioni villa. Shapioni biomi. Kalibuama, mea wooden with the tap yawdalu. Mie jara muoli. Tano shemi lady. A pine top. Tataka suang yi, molded in yen a tau jiga pioni. Goya, segang yi a bone, double yi a tau magaona. Tataka pioni. Malia kikane shedi. So mia pianas out emma, a buswai jang, masuto yi. Ngaji wimwe no ditago bushi lying out pio. Tata bi datanang, a dobome. Tusan no lutherwani ne. Suang a secret pwani di. เสียดานิจาญญณทายอดตาดีโกจนอตริฐามีดีนุษะลุเปญนุษะดาโอตูอะมะจีมะแน่ผิดตวายเลยเปดามลุเลลุเอลุอะนุษะเตตะตะกะเลเปญมะลุลุเปียวเดดาเวอุไลเตไลลีตันเลมะหอบปูงางามญณะบีเนเลมะหอบปูปงมันลีตันเนเวอะราวพยากามะลาลุตูอะผิดเตนอราเวตุชิมานันเนตองนิลาวกะเอลุอะตะตะโกยีซะสกาเปียวกูราเลตะตะกะเปียวเปียลุตูตียาราวะ ตะตะกะเซ่งဝင်ซ่าราเลตุติเยตะไตปิองกะหั่นเปียวอะตันมะติมะตาตองยีนีดิซอเมียมะซู่อะทุ่ยะกะลุมุซะซายเนเบ้ซูราชีดีราเบซูอาชายะมะจ่าอองเนบูวะเลลูดีเดลุมุซะซายเนเบ้ซูราชีดีราเบซูอาชายะมะจ่าอองลุเนบูวะลูดีเดซูอองอะซาเต็งกะหม่ำเมเต็งบัดโตญะนาหล่วยกะนีดิ เนจิดาจีอะเลตะผัดต้าออจิ้นจะตะโลเวมะม้าสกาซะดิดิเปตนาดิดิเจ๋มมาเนซูฉอกเจ๋งหนองชีเนบิตะตะกะเนงะลอยเยพ้วยเนซะเวลากูตั้มมุมะทารากูเนยะมะติอูล่ะซออ
นอกจากด่าลีเนี่ยมั้ยฮะแกว่าตะตะเยตุมนาโลตุชิพะยาล่ะกะแลตะตะกูตัวฉิโลบาญะม่าเวตุมะจ่ายด่าเอาช่างไล่บาตุตะบอไม่จ่าเลยตุกูบามาไม่เปล่าซุนเนี่ยนอกมะสั่นเนี่ยมะเมียนจิงอ่ะมะจ้าจิงอ่ะซ่องหุล่ะซ่อมิงอ่ะจม้านอกมะสะจ่าบาเนี่ยสกาไม่เปล่าจ่าบาเนี่ยมะจี้จ่าบาเนี่ยจม้าเยฉิตัวตะบอไม่จ้าโลบาရှင်เอลุเลเบ้มาซาซวยบิฉิท้าว่ะล่ะตะตะ တော့တပါရှယ်ဒီစောအောင်ကစကားဝိုင်းပတ်တော့မျက်နာလှဲ့ဒီစာတင်ခုံရှိပတ်တော့လက်တင်ဒီမဟုတ်ပါဘူးငါလည်းဒီလောက်ချုပ်ဆက်နေရမှာမဟုတ်ပါဘူးလေးတန်ဖြောင်းဖြောင်းနဲ့ပြောသည်ဒါဖြင့်စိတ်ကောင်းရတဲ့ရေချက်နဲ့ဥတီချက်ကပါတော့ကျွန်တော်ကနောင်မေးမေးသည်အရေးတွေကိုလုံရင်ဟိုတရဝါကတို့ကိုအခြေအနေပြည့်တယ်လို့ထင်သွားနိုင်တယ်လीအဲ့ဒါကြောင့်မှာအကြောင်းပြချက်ကခွန်အားမရှိ ကျွန်တော်တို့တည်တည်နေတူတတ်ကလည်းတည်ပေးလိမ့်မည်ရှင်းရှင်းလေးပြောပါကွာတတ်တူများနာကိုပါသားမအောင်ကြောက်လို့မနာလို့လားလို့စော်မင်းကဖောင်တေးကိုပိတ်ရင်ပြောသည်လူဝင်းကတော့ထားပါပဲဥတီချန်ရဲ့ရွယ်ချက်ကလည်းဒါပဲကျန်နာအစဉ်ပြေအောင်ကြောက်လို့ကောင်းအောင်ပြောလို့ကောင်းအောင်လို့ပြောတာမာလေးကဝင်ပြောသည်ရှယ်တန်နေသားမှာစိုးအောင်ပြုံးစီစီဖြစ်လာသည်တတ်တက်ကတို့ကိုကြည့်ပြီးရှယ်သည် မောင်ကလေရှယ်တန်ဖြစ်စကားစသည်တတ်တက်နားလဲပါတယ်တစ္ဆာအဖောက်ခံရဘူးတော့ဂဲမန်နဲ့စတဲ့ငယ်လို့တတိလန်းလန်းနဲ့ဖြစ်နေတာကိုလည်းတတက်ကသိပါတယ်တယောက်ကိုမယုံရတော့တာနဲ့တကွာလုံးကိုမယုံရဲတော့ဖြစ်နေတာဂိုးစာမမမာရေလေပါတီတော်များရင်တချင်းတဲကလို့ဘယ်ယောက်သားနဲ့မှစကားမပြောနဲ့ဆိုသလိုဖြစ်နေပြီအော်ဒုက္ခဒုက္ခကျွန်တော်ကညီလာ၍စိုးအောင်ကိုရှည်ကြသည် ဆောင်းရှက်နေသည်မိုးဆက်တွေကိုလှမ်းကြည့်သည်ပြည်လဲသွားပြီလားဆောင်းအောင်ကျွန်တော်ကမေးသည်စကားဖြင့်မဖြစ်ပြုံးရည်သာနေသည်မာလေးကတပြင်းချသည်အပိုင်းခွန်တတကနောက်ဆုံးနဲ့ဆောင်းဝဲနောက်ဆုံးနေကိုဖြစ်ပြီးမှကျွန်တော်တို့အိမ်သူရောက်လာသည်မမမအိမ်ကိုသွားခြင်းနဲ့ဟုပြောသည်တတကဤကားဖြင့်မာလေး၏အိမ်သို့အသွားမှာကိုကြီးဟာမောင်းတို့ခုလောက်ဖြောင်းရပေးပါလားယင် ပြောသူတတက်ကိုရုံးတက်လက်ထပ်ထားခြင်းနဲ့လို့ခဏခဏပြောနေတယ်တနေ့ကဖုန်းဆက်ပြီးပြောတော့ရုံးတက်လက်မှတ်မထိုးထားရင်စိတ်ဆိုးမဲ့သဘောကိုလည်းပြောနေတယ်ဘာရောကလဲတတက်ကစဉ်းစားပြီးစိတ်မထားတဲ့ယောဂဟောင်းမင်းနေမှာပေါ့ခတ်တာပဲနှစ်ဖက်လူကြီးကလည်းတည်ကြွအားလုံးကလည်းသဘောတူထားတာတတက်မဲ့အလုပ်ပေါ့ဟုတ်တယ် တဖက်ဘက်ကသဘောမတူမှာနှစ်ဖက်စလုံးကသဘောမတူမှာကြံစည်ရတဲ့ကိစ္စမဟုတ်လားဒါတော့တိတ်ချိန်ဆရတာအခုဟာအားလုံးစိတ်ပြေနေတာကိုကြီးဟန်သူကစက္ကန့်တိုင်းကိုတတက်ကိုမယုံမှုထင်နေတယ်ပြီးတော့တတက်ရဲ့အရင်မျိုးသားကိစ္စလည်းစကားရဲထဲထဲပြီးတော့ခနဲ့တယ်စိတ်ညစ်ရပါလားကျွန်တော်ကညီညွတ်မိသည်စိတ်ကျဉ်းကျပ်ရလောက်တဲ့ထီကိုချစ်မြတ်လို့ချင်းခံရတာလဲမကောင်းဘူးနော်တတက် ပြုံးရည်တာနေသည်မာလေးတို့ရဲ့အိမ်တို့မရောက်မီလမ်းမှာသူနဲ့တတန်နဲ့ပြောရမယ့်စကားချင်းလွဲနေတယ်နော်တတက်ကရှယ်မောပြီးပြောသည်မာလေးထံသို့ရောက်တဲ့အခါမှာမာလေးကတတက်ပြောသမျှအောင်နားထောင်ပြီးဝါမီနားချချတာပေါ့နောက်နေ့မှာစိုးအောင်နဲ့အားလုံးဆုံးပြီးစကားပြောကြသည်လက်ထပ်ထားရေးကိုအမိအရကုတ်ချီပြီးတော့မပြောတော့အပိုင်းရှေ အင်းကြီးဝေစာဝယ်တီးကအစာလက်သေးညှက်တဲ့အထိကိုတတက်မှာပါလိမ့်မဖြစ်တော့ဟုကျွန်တော်တို့ကသိကြသည်တယောက်ကိုတယောက်မျက်ခြေအပြက်မခံတာဝါသာစရာပါပဲဟုမာလေးကပြောသည်စိုးအောင်ကတတက်ကိုမျက်ခြေအပြက်မခံမျက်စိအောက်ကအပြောက်မခံတာပါစော်မင်းကတရုတ်ခွဲပြီးစကားဆိုသည်ဒီကောင်တကယ်ဘဝအသက်ပဲရွှေရွှဲရဲ့နာမည်ကိုရောင်လို့တော့မဟာတော့ကျွန်တော်ပြောသည်မာလေးက တတကတိတ်ဆိတ်ရှည်ရပဲလက်ထပ်ပြီးဂိယုဆိုက်ဆရာမကြံလောက်အောင်ကိုဂိယုဆိုက်တာစိုးအောင်ကနည်းနည်းဘာပြောမလဲနွယ်စိုးဆိုတာတကူအနိုင်ကျင့်ကျင်ဆန်းနေတယ်ကျွန်တော်တို့စကားပြောနေစဉ်မှာစိုးအောင်နဲ့တတတို့နှစ်ယောက်တခွဲကနေတော့ဝင်လာကြသည်ဓာတ်ပုံအေဗန်ဆောက်တို့ကိုစက်ကုပ်အိတ်ထဲမှာထုတ်ပေးသည်မာလေးကလှမ်းယူပြီးအဖုံးကိုလှမ်းလိုက်သည်ကျွန်တော်တို့အားလုံးနဲ့တူရိုက်ထားသောရှောင်းစု
အင်အားကတန်တော်ကြီးတာရုကတရိတ်ဆန်ယုံစေဝင်ကပါဖျားရန်ကုန်စိတ်ကတန်လင်းစိုက်ကလို့ဖျားမင်းမျိုးရုခဗေယဥယင်မန္တလေးမျိုးယိုစကိုင်းတောင်ကရဝိတ်အင်အားကဟိုတယ်တတ်တဲ့အိမ်ရန်ကုန်တောက်ကတော်ကြီးစာတင်ကရန်တာတက်ပင်အောင်ခုံတန်းလျာစားတော့ဆိုင်နေကျွန်တော်တို့နဲ့ပထမဆုံးတွေ့ဆုံရအေးဆိုင်မှာတတ်တဲ့အေးတောက်နေပုံတပုံကိုတတ်တက်ကဥစွာထုတ်ပေးသည်ကျွန်တော်တို့အားလုံးနဲ့သူတို့နှစ်ယောက်မြက်ခဲပေါ်မှာထိုင်စကားပြောနေပုံတပုံကိုပါဆွဲထုတ်ရေးပြီးသည်ကျွန်တော်ကိုပြီးကကိုကြီးဟန်အမတ်တရားတစ်ခုခုရေးပြီးအားလုံးနဲ့ထိုင်စကားပြောနေသောပုံရင်းနာမှာထာဝရဟူ၍ကျွန်တော်ကအမိပေးလိုက်သည်တတ်တက်တယောက်တည်းအေးဆိုင်မှာထိုင်နေသောပုံကိုရုံကြီးအပ်သောမင်းကလေးဟူ၍အမိပေးလိုက်သည်တတ်တက်ကနောက်ထပ်ပုံတစ်ပုံထုတ်ပေးသည်သူနဲ့စိုးအောင်လို့ရင်နှစ်ယောက်ကိုဘယ်ညာမှာထားကအလဲမှာကျွန်တော်ရှက်နေသောပုံတန်ရောစင်ကျိုးတတာဟူ၍အမိပေးလိုက်လေသည်စော်မင်းကကြပြရေးပါလားဟူ၍ကျွန်တော်ကိုပြောသည်ကျွန်တော်ကရှယ်ဟင်ခေါင်းစဉ်ပဲရေးတတ်တာကြပြမင်းရေးမာလေးကကိုတော်ဝင်ကြောင်းလို့စိုးရရဲ့ပုံနောက်မှာရှိပြီဤသို့နောက်သည်သူ့တယောက်တဲ့ပုံတွေကိုငါနာမည်ပေးပေးမယ်ဘသူမှမကြည့်နဲ့ဘသူမှနှုတ်မဆက်နဲ့လက်ထက်ရအောင်စိတ်ကောက်ပြစ်မှာပဲမကောင်းလားစော်မင်းကပြက်သည်ရေမောတန်တို့နဲ့သာရှိကြလေသည်အပိုင်ကိုတတမဟာဝိဇ္ဇာတန်ကိုတက်ခွင့်ရရေးအလုံးပျော်ကြလေသည်တတကအိမ်ဝင်လာကြရင်စားကြမ်းစီစဉ်ထားပြီးဖြစ်ကြအောင်ပြောသည်ကျွန်တော်တို့၃ယောက်ရောက်ပြီး၃နာရီလောက်နေမှာစိုးအောင်လျှောက်လာသည်မောင်ရွာဘာကြီးဖြစ်သူကိုဖះဆောင်လိုက်ပို့နေရ၍နောက်ကျနေကြအောင်ပြောသည်တတကမောင်ပြက်ကွက်ရင်တတက်ကတော့ခွင်းလို့ရတာကြီးပဲထေသည်စိုးအောင်ကပြုံးသည်ကျွန်တော်တို့နဲ့ဆောင်ရွက်ချင်းတိုင်းမပြက်တမ်းနောက်မကြတတ်တော့စိုးအောင်သည်ကုတလုံးမှအရင်ကားလို့မဟုတ်အကြောင်းပြချက်တွေကိုမကြခဏကိုကြားကြားနေရသည်နေအာရှတရဲ့တာဝန်တွေကိုပြောင်းထားလားပြန်တန်းထဲမှာဖတ်မိတယ်လို့အောင်းမိလိုက်တယ်စိုးအောင်ကမပွင့်တပွင့်ရှယ်သည်မာလေးရဲ့အခန်းထဲစကားကိုစော်မြင့်ကမင်းမမခင်မီဖနှက်ဝဲတာကိုလိုက်ပို့ရလို့မင်းညမမုံမိုးလက်ကင်ပေါ်ကသွားဝဲတာကိုကာမောင်းပို့ပေးရလို့မင်းကြီးတော်ကြီးတန်တန်ကိုတရားရိတ်တာကိုလိုက်ပို့ရလို့ကုန်ပြီလေကိစ္စများများလူတို့ဇလောင်းဆိုတာမင်းကြမှာပဲပုံမှန်နေတယ်နောက်ဆိုတတကိုဘယ်ကိုပို့ရလို့ပါညာနေပဲငါတို့ကိုထပ်ပြီးအကြောင်းပြပေါ့ကွာဟုတ်လားကျွန်တော်အားပါဝင်ပြောလိုက်သည်ကျွန်တော်တို့စူပူလိုက်တော့ကြာတတစိတ်ပြေတန်သေးတော့ပြေးသွားပုံရသည်စိုင်းတောင်ရင်ဆမ်းမီဆက်ရအောင်ပြောကြရေမောနောက်ပြောင်ကြနေအချိန်ကုန်ရင်လာသည်နေဆောင်တော့မှကျွန်တော်တို့ပြန်ကြသည်အပြန်မှာစိုးအောင်ဤကားကိုစော်မင်းကမောင်းသည်စိုးအောင်ကတိုက်ပေါ်အိမ်ထဲမှာ secret ဘူးအယူမှာလက်ကင်ဘွားလေးတစ်ထည်ထွက်ကြလာသည်အဝါနုနုမိန်ကလေးလက်ကင်ဘွားတောင်းမှနှခမ်းလေးလေးဆွန်းရရှိသည်စိုးအောင်ကကျွန်တော်မမြင်ဟုတွက်ဟန်တူသည်လောဝါနဲ့အောက်ကအင်းညိအိတ်ထဲသို့ထည့်သည်အပိုင်းတစ်ဆယ်ကျန်းကားစဉ်အတီးပြူချက်ကိုရာပြီးတဲ့နောက်မှာတယောက်နဲ့တယောက်မဆုံပြစ်ကြဖတ်စရာတွေကိုရှာရမှတ်ရကြီးတဲ့သူဆရာများနဲ့တွေ့ရတခွဲကန်းဝင်ရနေတဏီကုံကြီးသွားကြလေသည်တဏီလုံးမှာလူဆုံပြစ်တဲ့အချိန်မှာတစ်ခါနှစ်ခါလားပဲရှိမီမိုးတစ်ပြိုင်နှစ်ပြိုင်ရွာချိန်မှာတတ်တတ်ထာမသတင်းစမ်းတစ်ခုကိုကြားရသည်မာလေးကိုတတ်တတ်ကပြောကမာလေးကကျွန်တော်ကိုပြောပြသည်စတူဒီယိုဆိုတော့တူနေစိုးအောင်တွဲနေတယ်ဆိုတဲ့တဲ့ရင်စိုးရင်ရင်မတ်တော့မရောက်သေးဘူးလို့ထင်ရတာပဲမာလီယာပြောသားသည်ကျွန်တော်ကတော့စိုးရင်ဒီစော်မြင့်ကိုပြောပြတဲ့အခါမှာတရေလောက်သူနဲ့ငါတို့ညောင်းနေဒီကိစ္စအောင်ဆွေးနွေးရအောင်ကျွန်တော်တို့ချိန်ဒီလာမည်ဆိုပြီးရမလားတတိယချိန်ပြီးမလာစင်မှာစိုးအောင်ကိုပိုရေးစိတ်ဆိုးသွားသည်စော်မြင့်ကဒီကောင်ဆင်းရဲနေရဖျားရအောင်လားမသိဘူးအချို့ကတမျိုးပဲကျွန်တော်ဆိတ်ရှိရှိထားရသည်နောက်နှစ်ကြိမ်ချိန်မှာစော်မြင့်နဲ့ကျွန်တော်ကမနက်စောစောပဲသွားကြသည်စိုးအောင်မျက်နှာတပီးကစားအဟဲဟူ၍မလုံမလဲရေကျဲကျဲနဲ့အတံပြူသည်မလာပြသမျှကိုအကြောင်းပြသည်လဖက်ရည်တောက်ရအောင်ဟူ၍ကျွန်တော်ကခေါ်သည်အိမ်မှာတောက်ရအောင်ဟူသူကပြောသည်စော်မြင့်ကငါ့ရင်ကလည်းဖြောတောက်ရင်ရတာပဲစကားတက်ရှိတယ်ကွာစော်မြင့်ကတခွန်းနှခွန်းဆဲသည်ထိုအခါမှလိုက်လာသည်လဖေးဆိုင်တို့ရောက်မှမင်းစတူဒီယိုတချင်းဆိုမလို့ဆိုသူသိသည်မလုံးကြုံသောအပြုံးတစ်ပြုံးကိုပြုံးသည်
Saw me nga. Zilo nga lo. Nga lo a lo kwe piya ono me malo ne. Zano pa lo lo le. Saw nga le bi to di. Saw me nga miya saan da cha to ga tau khao lai di. Saw lo ne ga. Shuyo khe na ba. Da so le sabi ma khe ne lo. Zano piyo di. Saw nga tu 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 miya khao be ni. Piyo nu do miya na di. Ni yao yao piya la di. ပါပြလို့လဲကိုကြီးဟန်ကျွန်တော်ပြောမိအပြူမှာစောမြင့်ကတတဆိတ်ဆင်းရဲမှာဆိုလို့ဖာဆိုင်လို့လဲဆိုတော့နေရပါမဆိုင်လို့တတနေရဆိုင်နေလीသူကကောင်းခါလေသည်ကျွန်တော်ကြည့်ကခင်မင်းတော်တလွဲထင်ကြတာကိုမထင်ချင်လို့ဟန်ထားကြတာပဲဆိုအောင်ကျွန်တော်တတကိုတစ္ဆာဖောက်တဲ့လုံမဟုတ်ပဲ ဆာယာဆာချောင်းလည်းဖြစ်နိုင်နေလीကိုကြီးဟန်တို့ကျွန်တော်အထင်သေးကြတာပဲဟဲ့အထင်ကြီးလို့မင်းကမိမတော်တော်များများသဘောကျနိုင်တဲ့ရုပ်ရည်လည်းရှိတယ်အပြောကလည်းကောင်းတယ်ခင်မင်းအောင်လည်းဆက်ဆံတတ်တယ်အဲ့ဒါကိုအထင်ကြီးလို့ငါတို့ကတတိပေးတာကျွန်တော်ကပြောသည်စော်မင်းကစပင်တိုလက်ဖြစ်တိုင်ရင်အဆိုတော်နဲ့ကပုံမှန်ဆက်ဆံရေးထားပုံမလာဘူးလို့မင်းကမင်းအာမခံနိုင်လား တိတ်အာမခံနိုင်တာပေါ့ကိုစောမြင့်ရာစောမြင့်ကမယုံမြုံပြုံးနေမင်းတို့တိတ်တွဲနေရငါတို့ကြားတယ်တသက်စီကိုအရာပြုတ်နေလာတယ်တသက်ကမင်းစီကိုလာရင်ဆယ်ခေါက်တစ်ခေါက်မတွေ့ဘူးမှားရင်မင်းမသွားဘူးဖုန်းပြတ်မဆက်ဘူးမရှိတတ်ကတင်းလိုက်တဲ့ဆွဲချက်တွေလားကျွန်တော်ကောင်းကငါတို့တိတာဟုကလိုက်သည်သူ့အတန်ဒီအပြစ်ရှာလို့သူဤအတန်မျိုးစောမြင့်က ဒီကြောင့်တတကတန်ပြောတဲ့ပြုံပြုံနဲ့အခုထိအောင်မပြောသေးဘူးတရင်ပေးတဲ့အနေနဲ့တော့ငါတို့မေးနိုင်လို့တခွန်းကနှခွန်းဟပဲဟာတာမင်းမူပြောင်းမူပြတ်နေတာကိုငါတို့သိတယ်စောက်ကြည့်နေတာဆိုအောင်လိုအပ်ရင်ပြောမယ်ဆိုပြီးစောက်ကြည့်နေကြတာသူမျက်မှောင်ကြုတ်သည်တတကကျွန်တော်ကိုသိခါချတာပဲဒေါသတန်နဲ့ပြောသည်တတကကိုမဲတော်မီးဟုတ်ထင်ရသည်ကျွန်တော်ကစော်မြင့်ကိုလှမ်းကြည့်ပြီ မင်းကငါတို့မင်းကိုလာပြောတာနဲ့ပတ်သက်လို့တတက်ကိုရမချနဲ့။ရှာရင်ငါတို့နဲ့ပြဿနာတိုးရပြီမှန်။ငါတို့ကတတက်ကရောအဆိုတော်ကိစ္စကိုမင်းကိုဆွဲချက်တင်နေရမှာမဟုတ်ဘူးနော်။သိလား။တတိပေးကြတာဆိုအောင်။ကျွန်တော်သဘောပေါက်ပါတယ်ကိုစောမြင့်ရ။မန်လျှော့သွားတဲ့လေးတန်။ကျွန်တော်ကမြင်လိုက်ရတော့လက်ကင်ပွားလေးချောင်းပြောသည်။သူမျက်နှာပြတ်သွားတော့လေရှဲသည်။မြမလေးရဲ့လက်ကင်ပွားကကိုကြီးဟန်မယုံရင်သွားမိက
tu ye ye wong so mango, jana lo ti cha di. Tata si mi miyao da, la ne chi bi cha ni bi mhau la. Lo miya lo ba. So miya sa mi di. Che sa no wa e lo ba lo chang ma piya ge le. Tu xe ni di. Jana ga. Mi siya ga di lo ba. Bu yin le cha chen, e yin le cha chen. Tata gu miya siya ga a piya ma ka na no wa le me me. Tua li yao tata ma pa yi ma bi bu. Akuro, si ge no wa a pa ko yao e di isa ne. Di jare piyo jya suja phi la ao, ane ya le matato, ten ziya li phi la ra po. Sa ja ba, jano tata ko a chi yo ram ho pao. Ido piyo di, jano me yong zi. Sa ka piyo cha bi, lu jin kwe la cha di nao, so mi nga. Min tu o te mi su la nga an o re. So yin tata ko tu a piyata na po sha me. So ro ye ke sa ko, a ti ja ma nyen ai ang lu nga ro piyo yin, tata ko tu a piyata na sha me. Tata sota hang lu piyo hara ta ngay jay. A so ro si ga ni, so chay bhi re ni niu. So mi ya kang hei ni. Ho da a ro ho ni ra di cha ba bi hu yin ma cha cha di. A pa in sa te. Sya ta ta ba lien, tha na tu tong kao do xiao di. A lo dui go, xiao tha se, sao miyo ni se ka la ma. Zan bhi dan du yi bhi yang lu ju za cha di. So a ng a zan o ro ka xiao xiao. La pa yi sa ma, tha na ma dui lien ka na. Huyayang diyayang piu ka lekha nene piyak dwa di. Tata ne adu, dwa dwa la la ka mami yada la gu shi di. Tata ka, tu se chan ta lu ni ba si li huyi jano ru u piyo di. Tata ku sato ima piyayang da me da sato ya thata ke du shi di. Chetu hu to ami duyo miya da sa adu. Jano ru su angu na le yang kakhe la di. Tu dodo piyang le la de.
မာလေးကထင်မြင်ချက်ပေးသည်စော်မြင့်ကဟိုမျိုးသမီးနဲ့ကိစ္စသူဝင်မခံဦးမာလေးတိတာတာကတော့တိတာနေပါတယ်ထင်ထင်ရှားရှားအောင်တွဲနေတာမဂဇင်းထဲမှာစတူဒီယိုတစ်ချင်းကိုတွဲနေအကြသတင်းစာဆောင်းမတွေထဲမှာသူ့ပုံမှာတစ်ခါတစ်ခါတွေ့ရတာပဲကျွန်တော်ကအင်းဟုဝင်ပြောလိုက်သည်စော်မြင့်ကတတကတတော်ဝကြီးတဲ့ကလေးမှပဲမာလေးကဟုတ်တယ်အစ်စ်ပဲဟုပြောသည်အပိုင်းဆက်နေကျွန်တော်ခေါင်းနှပန်းကြည့်သွားသည်တတကိုဘယ်သူစီစဉ်လာတာလဲအမဝောင်ဝက်တယောက်ကသူ့ယောက်ျားဘက်ကနေဆွေမျိုးနီးစပ်တော်တယ်တဲ့အဲ့ဒီလူကတတထက်ကိုရှင်းနေကြည့်တယ်မောင်နှမနှစ်ယောက်တည်းသူ့ညီမကမန္တလေးတက္ကသိုလ်မှာတရုတ်ပြဆရာမှာသူကဒီနေ့ကုန်ရင်ကိုလံဘိုကုလသမဂ္ဂရုံမှာအလုပ်သွားလုပ်ရမယ်။သုံးနှစ်တခါလောက်ကိုဟိုနိုင်ငံရွှေ့ဒီနိုင်ငံရွှေ့အမှုထမ်းနေရတယ်။တတရဲ့အမနဲ့အင်ကိုဘယ်လိုဖြေလိုက်လဲ။ကိုစွမ်းအောင်နဲ့ချစ်နေတယ်လို့ဖြေလိုက်တယ်။အမကတော့သူစီစဉ်တာအောင်ပဲလက်ခံစေချင်တယ်။မိမိတို့ကတော့သမီးရဲ့သဘောပဲတဲ့။အကိုတွေကတော့တတကိုပြောတယ်။တဘွားလုံစာကိစ္စပဲကြည်ဆုံဖြတ်ဖို့ဟာတဲ့။မာလေးကိုပြောပြပြီးပြီလား။ညာပဲဖုန်းဆက်ပြောလိုက်တယ်စိုးအောင်သိလားပြောပြလိုက်ပါတယ်ဘာပြောလဲစဉ်းစားပေါ့တဲ့ခနဲ့တာလေရှိတာတွေကလည်းပြောသေးတယ်စင်စေးပြီးမြင်ရတာကိုကြည့်ကျင်လို့မိဘညီကိုမောင်နှမတွေကစီစဉ်ကြတာပဲလေနာခံရင်မင်္ဂလာရှိပါတယ်တဲ့ကျွန်တော်မကြိုက်စိုးအောင်ကထိုစကားတွေကိုဝင်းတိုတာဖြင့်ပြောလိုက်မည်မဟုတ်ဟုသိသည်ဆုံးရှုံးရမည်ကိုထိတ်လန့်သဖြင့်ပြောခြင်းမဟုတ်ဝမ်းနဲ့တုံလုံးစွာပင်ဆိုခြင်းမဟုတ်ဟူ၍ကျွန်တော်ကနားလေသည်တတ်တတ်မျက်နှာညှိုးငငယ်ဒီကိစ္စကရတိပြည့်စကားကိုဘယ်တော့ပြန်ရမလဲနောက်တနင်္ဂနွေအဖြေရမဖြစ်နိုင်ဆိုတာပဲပေါ့ဒါရဲ့ပေါ့ကိုကြီးဟန်ပြောပြီးတော့မချီပြုံးပြုံးနေကိုဘကတစ္ဆာကိုပြခွင့်ကြောက်ကိုင်းမှာတက်တည်ထူတဲ့အနေဖြင့်ချစ်သူကိုပြောပြသည်ထိုအတွက်အမှတ်တမှန်မှမရမရသည်ဖြင့်လှလိုက်လည်းလဲစိုးရင်ရင်ရေးယူယူလည်းမရှိတတကန်ဆိုးရှာသည်ဟုကျွန်တော်ကတွေးသည်ကိုကြီးဟန်ဗျာသူတတကိုတခွန်ပြောတယ်မင်းအစ်စ်ဟာတဲ့ပထမရေးစားမှာကြံရင်ခဲ့တယ်မဟုတ်လားတဲ့ဘယ်တော့ပြောတာလဲတလားလောက်ရှိပြီဖုန်းထဲကနေစကားများရင်းနဲ့ပြောတာဒီတော့တတကမကောနဲ့ခိုင်းနိုင်ပြီးတော့မပြောပါနဲ့လို့အပြစ်လိုက်တယ်။တတ်တတ်မှားလိုက်ရင်မမှားပါဘူး။ကျွန်တော်ပြောလိုက်သည်။ဖြစ်ပေါ်လာတဲ့လာလာတွေကိုကျွန်တော်တွေးရတဲ့ချက်မရတဲ့ချက်။အပိုင်း73။တရင်ကျဆန်းဆသည်မိုးကဲသူဆွေးနေသည်။သူဒီလိုပြောဖို့မကောင်း။မာလေးကတတ်တတ်ကိုနှစ်သိမ့်နေ။ကျွန်တော်မှစိတ်တွေညှင်းနေသည်။စိုးအောင်နဲ့တတ်တတ်တို့မနေ့ကစကားပြောကြသည်စိုးအောင်၏အမကတတ်တတ်နှင့်သဘောမတူဟုပြောသည်ဘာကြောင့်လဲဟုတတ်တတ်ကမေးသည်တတ်တတ်မှချစ်သူရှိခဲ့ပေါ်လာကြအမကသဘောမတူတဲ့စကားကိုဆိုတယ်တဲ့ဘသူပြောလို့သိတာလဲဟုတတ်တတ်ကမေးသည်ကိုမိသားစုကိုမချွတ်မချန်ပြောသင့်တယ်လို့သဘောရလို့ကိုပြောတာပဲဟုစိုးအောင်ကဖြေသည်ပြောနိုင်ပါတယ်ရပါတယ်ဟုရေးတတ်တတ်ကခနဲ့သည်ဟုသိရသည်လောကမှာမောင်းရင်အပြင်ချစ်ရင်အကျိုးဒါပဲတသက်ငါတို့စကားတိုးအောင်မအောင်တာတော့တေချာတလောက်တော့ရှိသွားပြီချစ်ရင်အပြစ်ရှိရာကိုမလုံလုံအောင်လို့ဖုံးထကြတယ်မောင်းရင်လောက်ကျန်စကားနဲ့အပြစ်တောင်ဆိုရကြသေးတယ်ဒီတဘောကလူရှိသမျှတချို့မှရှိရဲ့ခြင်းပဲနှမ်းနိုင်ဆဆနဲ့တော့နေပြီးတော့ဇော်မြင့်ကစေဝလက်ကိုဖွာရင်ပြောသည်မာလေးကအရှိပန်းခဲမော့သူကြနေတော့မိုးဆက်မိုးဝါးလေးကိုငေးကြည့်ရင်းနဲ့ကြည့်နေသည်ထိုင်မှဆွဆူသောရာသီဥရုကြောင့်စိတ်တွေကလေးလံနေဟန်ရှိသည်ရှိသားရှိဘူးတဲ့ဆိုတာကိုသူသိခဲ့ပါတယ်သူကြည့်ဘူးခွင့်လို့တယ်ဆိုပြီးသူ့ရဲ့ချစ်သူရဲ့နေရာမှာတတ်တတ်ကိုထားခဲ့တာပဲမဟုတ်လားဒါအောင်အပြေးလို့လည်းညှို့ထိုးပြီးချစ်သူနေရာကနေဖယ်ရှားဖို့ကိုသူ့မကြိုးစားနေတယ်သူတမင်ကိုဖန်တီးထားတာပါတတ်တတ်မှလည်းအသေးနှလုံးရှိတာပဲသူ့လိုမနာလို့ဝင်တို့တက်တာပါပဲဝမ်းနဲ့စရာရဲ့အစားဟူရေးကျွန်တော်ကနားလည်လိုက်သည်အပိုင်းစလေးအတိုင်ဝန်းတစ်ခုမှပျော်ရှင်ချမ်းမြေ့စရာသည်ကြာရှည်စွာနဲ့မနေတဲ့စ
Say pin lai pwesi tada luye the bogo, jano a tile yaw do nale ladi. A ya kate ni, piang lai ni di ni du. Say da di gale piang lai da di. Tu piang lai di, makano piang lai ni ne pila re kama. Say si yin siari u xiao la da di. Pio ya di zakari ya abu ya. Di yao yi abu muga, jan a long u tika yi yai ka sam ye. Tan yaw se pin si ni do da wen di, ji li la di. So ro ne tu ne juro ma di cha la. สมิยาเมดีเพชรเราอันนี้วิสมิยากำมาลิตินะตินายเนี่ยงารู้มาเปลี่ยวดีอะไรเพี้ยไหมไปรู้เรื่องเลยใช่ไหมงารู้อารมณ์ต้องไม่ใจอยากจ้าวอะไรบ่สว่างเชื่อมรู้กันเนี่ยไม่ใช่น่ะปุ๊กเอามาเลยสมิยาดอดาพี่ต่อเลยดอดาพี่อยากคันนี้ดี สว่างดีอาชาได้มีมาตัวอย่างในทางตะเกียดดูสิเนี่ยดีเชิดตัวไปค่อยๆนั่งเงยดีดีนะอาป้าของเดินสุดดีมาปุ้ยใส่ในนอตะเกียดตะเซงงานเราสว่างอ่อนเลยมันนายเปลี่ยนใหญ่มาเลยงานนี้ถ้ากูอ่อนละเทียนอุ้มมาเทียนะตะคุรอะไรไม่อ่อนจริงใช่ไหมไปเลยตะตะก็อันนี้ไม่ได้เขียวจะนอนน้ำเลยตัวเบี้ยมีด้านเนี่ย โอ้ดาวงาเปลี่ยวแล้วมั้งพูงาบางนมาจิ้งก้าวเปลี่ยวยายเองไอ้ยาวไล่ไล่ย้อนนี่แกล่ะตะตะกับมาเลยงาไม่มาจิ้งตรีเบี้ยไปเลยข้าด่าสัวยังไม่น่าจะเช็คอยู่มั้งแค่มูยังโน้ตตะด่าเลยเจ้าตาหน้าอะไรไปมาเลียเปลี่ยวดิจะนอนยังลงผิวตัวยาดิไอ้ราสุฮูกังปุ๋ยสานายามาบ่ไอ้ราตะกี้ซะตะตะกับยังโน้ตล่ะ เอ็งกูมาแก้หน้าด่างาพี่นี่ละเช่นฮะได้เบียดได้กูเช่นเนี่ยช่วยเจ้าตาอากูเลี้ยงจ้ะใส่ปัทมาเรนซ่าได้ยาดีอยู่ตาตาจ้ะแต่แกลูกช่วยเจ้าตาโตจ้ะคุยใส่ยาดีอะไรจ้ะคุยส่วนยิ่งซึ่งซาลีใส่หนุ่ยชีเรียอากูรู้เวทแต่มูชีบามละงาพี่จะน่าอะไรเว้ยจะนอนเช้าช้าเลยดีแต่แต่ตัวกูเสียมาเก้าพี่อะไรสามีอะตะเบียนเชียวช้าดี ตามีที่พี่เราตามมูชีเรศมีรัวร่าแล้วก็ไปยังแล้วก็เสียมีรัวพี่อาทิตย์ไปสามีสกาวจะน้องกังยังนี่ดาบอหูมาเลียสูดีแต่ถ้าเราเนี่ยไม่ดูอยากจะไปชีวีตู้เสกูนายเอล่ามาเลยจะน้องมีอยู่มาเลยก็มาพี่ได้ยังมาพี่จริงยังพี่เสียเดียไม่ชีวบ่พี่ได้ยังพี่บ่ตู้จูซานี่เลยพี่เสียเดียเราตุยกามาเย ใส่หม้อยาเลยดีอาปายสังอาสว่างเมื่อลาสาวดีนี่ก็มาเรื่อยมาตั้งแต่ตอนนี้เราเนี่ยดีน้าเดนี่มาจะน้องเอ็นดูลาดีน้าเนี่ยมาสามีน้องเอ็นดูตัวดีมันนี่ก็เจ้ามาสวยงามหูยมาเรียนนี่จะเสียมาดีจะน้องเนี่ยสามีก็สวยยาวดีกูน่าอิจฉาเลยมาตั้งแต่เนี่ยดูมาเรียนว่าชาวลาเลยดีแล้วพี่ใส่มาทายาหูตั้งแต่กับพี่ดี ตาตาตีลูกมาเกิดอุปนิสัยดีเลี้ยงแต่สัตว์ชนิดนี้เลี้ยงก็สวยว่าเด่นฮาเลยมาเลียเปล่ามาปะข้อมามาเพียวพูดตาตาตีรียาดีเอี้ยมัวดูยิ่งน่ามีกูยังเอาตะคุบเยอะเสียสิลูอาลูกว่าตาตาโกจีดีเปล่าบ้าหุ่นจะนอนเปล่าดีตาตาเนี่ยกูสวยเนี่ยเปล่าเกเรสกันเลยสวยงามแต่เสียงยังงั้นหนามา ตัวคุยไม่ได้บ่าวสุดเลยกรีตัดเสียดาวนัวเลยจะนอนวันนี้ยันหน้าปุยอาบีไม่มีบ้าเลยเอ้าโอ้เดี๋ยวเช้าเขาบ่าวตัดแต่นอนเลยสว่างอันนี้อุศบีตัวเองงานอะไรแต่มาเลยเขาเดี๋ยวมองลากูจีฮะมีเบี้ยวเบี้ยวดีสามีอาบารามีแบบตัวยันหน้าลอยกันเลยดีเขาบ่าเลยงานเบี้ยวเก็บบ่าเลยตัดแต่ก็มีเงี้ยบุกเอาเนี่ย ไอ้รัวพาลุ่มมีเงี้ยมีเลยมันเตี้ยบุแต่แกรู้สว่างอ่ะแต่ตาก็สูบเบียร์ตัวเองอ่ะตัวกูจีอ่ะมันตาบานเนี่ยรู้แต่ตาก็เบียร์เก็บบุกเอาเนี่ยเขาเดี๋ยวมองอะไรจะนอนนี่ดูมาเลยเนี่ยสามีนอนเลยนี่กันเนี่ยใครจะไล่จ้าไปเลยมีจะนอนกลางเดือนสั้นยังอ่ะเขาเดี๋ยวแต่ตาก็เลยเดี๋ยวสิจะบอกไอ้แบบสาวกูเท่าดีปกติมองสวยเท่าพี่เราไปดีอารมณ์มันมีใจดี ปงน้ำมาจะนอนไปท่าตอนนี้จะนอนอีกแล้วไหมนี่สวยต้องมองตรงอยู่กันเราจะไปมาจะฉีกขลายดีดาวมันจริงจีจ้าดาวมันมาดี
Ngaro goza, ngaro tauman chavadi. Zano she lady. Zano she needy go, why ngonji ni chadi. She a be, bong you tata she do ta bima. So mini malia zano jidi. Tata uga momala. Nyanao poya kanima di jali di. Tangtoa liza kunakune, neola. Tangoa shisangagune, sola. Tay magazine ba, see an injo jidado. A mapis in jazz with a sago, papialu biba vishin.